အားမမင်္ဂပါခုပြမယ်ခါရီကတော့ကျွန်တော်တို့ DC Charge Station လေးပေါ့နော်သူက 5V USB 2ပေါက်ပါတယ်တွဲဖို့တွဲစီရက်လဲတာပေါက်ပါတယ်ပေါ့နော်ကားလိုဆန်ကယ်လိုဘက်ထရီဘိန်းတို့ E-Drive တို့မှာကျွန်တော်တို့ပုံအတင်ပေါက်ပုံစံမျိုးစင်ရင်နဲ့မိတ်ဆွေတို့ဒီကောင်လေးကိုသုံးလို့ရပါတယ်သူကကျွန်တော်တို့အမှဒါဆိုလို့ရှိရင်တွဲဖို့စီရက်လိုက်တာတစ်ပေါက်ပါမယ်ဒါတွဲဖို့စီရက်လိုက်တာပေါ့နော်ဒီကောင်ကကြတော့ကျွန်တော်တို့ဖုန်းအသင်းကိုအတွက် 5V USB 2ပေါက်ပါမယ်ပေါ့နော်ဒီက 5V ကကြတော့ 2.1 Ethernet USB 2ပေါက်ပါပါနော်တွဲဖို့အောက်လက်ကကြတော့ 10 Ethernet 120ပေါက်ပါဟုတ်ဒီကောင်လေးကိုကျွန်တော်တွဲဖို့ပြင်နေချက်ပြီးဆင်းရပါမယ်သူ့ထဲမှာဘာပါလဲဆိုတော့ကျွန်တော်တို့ဒီSecret Lighter Socket ရဲ့ USB 2ပေါက်ပါတဲ့ Charging Station ပါတယ်။သူကခလုတ်တွေအစားကျွန်တော်တို့က Waterproof ပေါ့နော်။ဒီဆိုခံအောင်လို့အပေါ်က Rubber အစွတ်တွေနဲ့အုပ်ပေးထားတယ်။ဒီ USB ပေါက်လို့အုပ်တဲ့ဟာလို့ Secret Lighter အုပ်တဲ့ဟာဆိုရင်လည်းအဲ့တိုင်းပဲ။ကျွန်တော်ဒီမှာ Rubber ဆွတ်တွေပေါ့နော်။အဲဒီဆိုခံပေါ့။သူ့ထဲမှာကပါပါလဲဆိုတော့ကျွန်တော်က Cycle လို့E-bike တို့ battery drain တို့ရဲ့ handle မှာချိန်ဖို့အတွက် green လေးပေါ့နော်အထိုင်ကဘယ်လိုတက်ရလဲဆိုတော့ဒီကောင်လေးကို net short ပြီးတော့ဒီ green လေးကို handle မှာဆွဲလိုက်မှာပေါ့နော်ဒါကတော့ adjust လုပ်လို့ရအောင်ဒီ green လေးပါမယ်ပေါ့နော်ဒါကအချင်းချင်းဘူလူတော့ပြင်ချင်လို့ရတယ် green အချင်းအချင်းပေါ့နော်နှစ်ခုထည့်ပေးရတယ်လို့ရှိရင်ကျွန်တော်တို့ဒီအထိုင်လေးမှာကျွန်တော်ဒီကောင်လေးကိုတို့အထိုင်ကျွန်တော်တို့ဒီလိုတက်ပြလိုက်မှာပေါ့နော်။ဒါဆိုလို့ရှိရင် handle မှာတက်ထားလို့ရတဲ့ style ပေါ့နော်။ handle မှာဒီလိုတက်ထားလို့ရမယ်။ဒါတော့ကျွန်တော်တို့တွဲပြီးတဲ့အခါမှာတုပ်ဖို့တော့ cable တိုင်း၄ကျူးပါမယ်ပေါ့နော်။ဒီကောင်ကတော့ double tape double tape ကတော့ကျွန်တော်တို့ဒီအထိုင်အောက်ခံနေရာမှာတက်လို့ရတယ်ပေါ့နော်။ဒီအထိုင်အောက်ခံနေရာမှာတက်လို့ရတယ်။ဒါအတူတူမှာပါတဲ့အပေါ် PC ပေါ့နော်။ဒီကောင်လေးကိုကျွန်တော်တွဲဖို့ပြင်နေချိန်ပြီးတော့ USB out ပို့နေတွဲဖို့ out ပို့ကျွန်တော်ဆက်လာမယ်သူ့မှာကဂျိုးကတည်းလို့ပါတယ်ကလစ်ဂျိုးပေါ့နော်အနီနဲ့တော့မှားလို့မရဘူးအနီနဲ့တော့မှားအောင်တွဲပေးရမယ်တော့အပြာဆိုလို့ရှိရင်ဒါနှုတ်ပေါ်မှာတက်တယ်ပေါ့နော်ဒီအနီရတော့ကျွန်တော်ဒီမှာပေါင်းပေါင်းပေါ်မှာတက်လိုက်မယ်ကျွန်တော်တို့ဒီကောင်ကိုပရှင်နဲ့ဂျိုင်းပြလိုက်ဆိုတော့ဖုန်းဆန်းပြီးအသွင်းကြည့်မယ်ပေါ့နော်သူကဒီလိုပါဝါဖွင့်ပေးခဲ့လို့ပါတယ်ဟိုဒါကျွန်တော်ပါဝါပိတ်ထားမယ်ပါဝါပိတ်ထားပြီးတော့ကျွန်တော်တို့ဖုန်းကိုတစ်ချက်အသွင်းကြည့်တိုင်းမယ်အသွင်းကြိုးတက်လိုက်မယ်ပေါ့နော်ဟိုဒါအသွင်းကြိုးတက်လိုက်တဲ့အချိန်မှာဖုန်းကအဝင်နဲ့ပြောက်ဘူးဒါကြောင့်ကျွန်တော်ဖလုတ်လေးဖွင့်လိုက်မယ်ဒါတော့အဝင်ရယ်ပေါ့နော်ဒါကကျွန်တော် USB 5 ဖြစ်တဲ့အတွက်ကျွန်တော်ဖုန်းနဲ့အသွင်းလို့ရမယ် CCTV လည်းသုံးလို့ရမယ်ဒါလို့ WiFi သုံးတဲ့တွဲဖို့ဂျိုရှိလို့ရှိရင်တွဲဖို့ဂျိုနဲ့ direct ဒီမှာ USB နဲ့တက်ပြီးတော့ WiFi နဲ့ battery နဲ့ကိုချိန်ပြီးသုံးလို့ရပါတယ်ဒါ5အထောက်ပေါ့နော်အခုကျွန်တော်တွဲဖို့အထောက်ဆင်းပြပါမယ်ဒါအခုကျွန်တော်တွဲဖို့ထောက်ပါနော်တွဲဖို့ထောက်ဖို့မီတာနဲ့ထောက်ကြည့်လိုက်တော့တွဲဖို့ပြီးထွက်တယ်တွဲဖို့ထောက်ပါနော်တွဲဖို့ကကြတော့ကျွန်တော်ကားမှသုံးတဲ့တွဲဖို့ PC တွေသုံးဖို့အတွက်ကို
ဒီရှိွက်လိုက်တာပေါက်လေးပါတယ်ပေါ့နော်ဖုံးဝါသွင်းနဲ့တွဲဖို့လိုက်တာကောင်းတဲ့ဟာလေးတွေတက်ပြီးသုံးလို့ရပါတယ်သူ့ရဲ့ကီစင်လေးကတော့ကျွန်တော်ဒီမှာ waterproof ဖြစ်ဖို့အတွက်ယူရပါပြားလေးပါလေးတော့မိုက်ပါတယ်ဆိုင်ကယ်တို့ကျွန်တော်တို့ဘရီဘိန်းတို့ e-bike တို့မှာဖုံးဝါသင်းပေါက်တက်ချင်တဲ့မိတ်ဆွေများအတွက်ဒီကောင်လေးကိုသုံးလို့ရပါတယ်ဆုံးကြီးပြေတော့အားလုံးကိုကျေးဇူးတင်ပါတယ်